င်္ဂလာပါခင်ဗျာအင်္ဂါနေ့ညနေခင်းသတင်းကိုတင်ဆက်ပေးပါရမယ်ဒီနေ့မှာတော့ KNU အဖြစ်တရားဝင်ပြောင်းလဲရပ်တည်လိုက်ကြောင်းဘလော့ PDF ထုတ်ပြန်ဆိုတဲ့သတင်းစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပြက်ခတ်မှုတွေပုံမပြုတ်လုလာတာကြောင့်ပြည်သူတွေအနေနဲ့မဖြစ်မနေပုံကိုကျင်းတူးထားကြဖို့မင်းတပ်ပအဖကထပ်မံတတိပေးလိုက်တယ်ဆိုတဲ့သတင်း KNU တပ်မဟာ၃နဲ့မြေမှာလက်နက်ကြီးကြောင့်အရက်သား1400ကျော်တိမ်းရှောင်နေရတယ်ဆိုတဲ့သတင်းတွေပါဝင်တခြားသောသတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းတစ်ပုတ်အနေနဲ့ဝိုင်းမော်မြို့နယ်မြကျီနာဗမော်လန်းခရိုင်ရင်ထိန်းချုပ်ဒေသနီးကနန်းဆန်ရံကျေးရွာမှာဇူလိုင်လ2ရက်နေ့မနက်အစောပိုင်းကစစ်ကောင်စီတပ်နဲ့ခရိုင်ရင်တပ်တို့တိုက်ပွဲတွေဖြစ်ပွားခဲ့တဲ့အတွက်နေရက်ပြန်စစ်ဆောင်တွေထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။နန်းဆန်ရံကျေးရွာဟာနေရက်ပြန်စစ်ဆောင်900နီးပါးခန့်ရှိတဲ့ကျေးရွာဖြစ်ပြီးတော့စစ်ကောင်စီတပ်ရဲ့ထိုးစစ်ဝင်ရောက်လာတာကြောင့်တိုက်ပွဲတွေဖြစ်ပွားလာခဲ့တာဖြစ်ပြီးအများစုကဝိုင်းမော်မြို့နယ်ကိုပြန်လည်ထွက်ပြေးတိမ်းရှောင်သွားရကြောင်းသိရှိရပါတယ်။နန်းဆန်ရံကျေးရွာဟာ2011ခုနှစ်ကဖြစ်ပွားခဲ့တဲ့ကချင်ဒေသတကြောပြန်စစ်ပွဲကြောင့်စစ်ဘေးရှောင်ခဲ့ရတဲ့ကျေးရွာဖြစ်ပြီးတော့2019ခုနှစ်မှာအစိုးရစစ်တပ်ခရိုင်ဝင်နဲ့ဘာသာရေးခေါင်းဆောင်တွေအပါအဝင်အရက်ဖက်ဖွဲ့စည်းတွေကြားစိတ်ဆက်ဆွေးနွေးခဲ့ကနေရက်ပြန်နေထိုင်ခဲ့တဲ့ကျေးရွာလေးဖြစ်ပါလေ။ Okay ပါ။နောက်ထပ်သတင်းတစ်ပုတ်အနေနဲ့ချင်းပြည်နယ်မင်းတပ်မြို့မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်မှုတွေပုံမပြုတ်လုလာတဲ့အတွက်ပြည်သူတွေအနေနဲ့မဖြစ်မနေဘုံကိုကျင်းတွေအများဆုံးတူးထားကြဖို့မင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထပ်မံတတိပေးထုတ်ပြန်လိုက်ပါလေ။အခုရက်ပိုင်းအတွင်းမှာလက်နက်ကြီးနဲ့လေကြောင်းတိုက်ခတ်မှုတွေကြောင့်အရက်သားပြည်သူထိခိုက်ဒေဆုံးမှုမရှိပေမဲ့ဘာသာရေးဆောင်ရုံတွေပါဝင်အရက်သားနေအိမ်တို့ပျက်စီးခဲ့တယ်လို့မင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကိုရောမန်ကပြောပါရယ်တော်လိုင်းရဲ့ရှိန်အားကောင်းလာတာနဲ့မြစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေပုံမပြုတ်လုလာတဲ့အတွက်ကြောင့်ပြည်သူတွေအသက်အန္တရာယ်ထိခိုက်မှုမရှိစေရေးသက်ဆိုင်ရာမြို့နယ်နဲ့တိုက်နယ်တွေကတာဝန်ရှိသူတွေအနေနဲ့ကြက်မှတ်ဆောင်ရွက်ဖို့လိုအပ်တယ်လို့ဆိုပါရယ်မင်းတပ်မြို့ကပြည်သူတွေအနေနဲ့ရိုးရာပွဲလန်းတွေပြုလုပ်တာတွေလူစုလူဝေးပြုလုပ်တာတွေကိုရှောင်ကျဉ်ဖို့မင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဧပြီလ14ရက်နေ့ကလည်းထုတ်ပြန်ထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကင်းနုကင်မြို့သားစီယုံတပ်မဟာ3ထိန်းချုပ်နယ်မြေမုံမြို့နယ်ထက်ကရွာတွေကိုစစ်ကောင်စီတပ်ကဇူလိုင်လ2ရက်နေ့ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်အရက်သားနှုတ်ဒဏ်ရာရရှိကာအင်ချေ300နီးပါးကလူပေါင်း1400ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ကင်းနုကထုတ်ပြန်ထားပါတယ်။ရေတွင်ကုန်းအုတ်ရှိကုန်းနဲ့အုံမေစုကျွာတွေအတွင်းကိုလက်နက်ကြီး32လုံးထိပစ်ခတ်ခဲ့ပြီးတော့ရေတွင်ကုန်းရွာကအသက်42နှစ်အရွယ်စောဆိုးမှုခိုင်နဲ့အသက်30အရွယ်စောခါမှုလိုဒဏ်ရာရရှိခဲ့တဲ့ပြင်နေအိမ်လေးလုံးနဲ့နွားတဲတစ်လုံးပျက်စီးခဲ့တယ်လို့ဆိုပါတယ်။အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်တွေရဲ့ထိုးစစ်ဆင်တိုက်ခတ်တာတွေအပြင်လေကြောင်းနဲ့ပါတိုက်ခိုက်မှုတွေကြောင့် KNU ထိန်းချုပ်နယ်မြေမှာအရက်သား6သိန်းနီးပါးထွက်ပြေးနေရတယ်လို့ကရင်လူခွင့်ရေးအဖွဲ့ KHRG ရဲ့တာဝန်ရှိသူစောနန္ဒစုကဇွန်လတတိယပတ်မှာပြောထားပါတယ်တနင်္သာရီတိုင်းမြိတ်ခရိုင်ပလောမြို့နယ်မှာအခြေစိုက်တဲ့ပလောကင်ပြည်သူ့ကာကွယ်တပ်ဖွဲ့ပလော PDF ကကင်မျိုးသားစီယုံ KNU တပ်မဟာ၄လက်အောက်ခံကင်မျိုးသားကာကွယ်ရေးအဖွဲ့ KNDO တပ်ရင်း9ရဲ့တပ်ခွဲ5အဖြစ်တရားဝင်ပြောင်းလဲရပ်တည်လိုက်တယ်လို့ဇွန်လ24ရက်နေ့ရက်စွဲနဲ့ပလော PDF ကတရားဝင်ထုတ်ပြန်လိုက်ပါတယ်ပလော PDF အဖွဲ့ကိုပြီးခဲ့တဲ့2022ခုနှစ်ဧပြီလ3ရက်နေ့ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးတော့ဒေသကာကွယ်တပ်ဖွဲ့အနေနဲ့အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်လုတ်တူမီတနတ်တွေနဲ့နေမြေတွင်းစစ်ရေးလှုပ်ရှားမှုတွေဆောင်ရွက်ခဲ့ရကနေအခုလိုပြောင်းလဲဖွဲ့စည်းလိုက်တာဖြစ်တယ်လို့ဘလော့ PDF တာဝန်ရှိသူတူကပြောပါတယ်။ဘလော့ PDF အဖွဲ့အနေနဲ့စစ်ရေးလှုပ်ရှားမှုတွေကိုစုစုပေါင်း44ကြိမ်အထိဖော်ဆောင်နိုင်ခဲ့ပြီးတော့အဲ့ဒီတိုက်ပွဲတွေအတွင်းမှာအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဝင်203ဦးကိုတုတ်တင်နိုင်ခဲ့က260ကျော်ကိုထိခိုက်ဒဏ်ရာရရှိအောင်စွန့်ဆောင်နိုင်ခဲ့ပြီးတော့ပလော့ PDF ဘက်က2ဦးသေဆုံးက12ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ဒီကနေ့ဇူလိုင်လ4ရက်နေ့မနက်9:00ဝန်းကျင်အချိန်မှာ Greenpeace Demoso မြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့စစ်ဆောင်စာတင်ကျောင်းကိုစစ်ကောင်စီကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးအသက်2နှစ်နဲ့10လအရွယ်ကလေး2ဦးပါဝင်3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။မနက်အစောပိုင်း9:00ဝန်းကျင်မှာစစ်ကောင်စီကပေါင900နှလုံးပေါင100နှလုံးနဲ့၄ကြိမ်တိုင်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်ဆောင်ကလေးတွေတင်ရှားနေတဲ့စာတင်ကျောင်းဆောင်နဲ့စစ်ဆောင်တဲတချို့လည်းပျက်စီးခဲ့တယ်လို့ဒီမော့ဆိုပြည်သူ့ကာကွယ်တပ်ဖွဲ့ကတတင်းထုတ်ပြန်ထားပါတယ်။ Greeny ပြည်နယ်မှာပြီးခဲ့တဲ့ဇွန်လအတွင်းမှာလည်းလေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အရက်သား5ဦးထိမှန်သေဆုံးခဲ့ပြီးတော့လူနေအိမ်များပြားလည်းထိခိုက်ပျက်စီးခဲ့ရပါတယ်။တိုးတက်သော Greeny ပြည်သူ့အင်အားစု PKPF ရဲ့ဇူလိုင်လ1ရက်နေ့ထုတ်ပြန်ထားတဲ့စာရင်းအရအာဏာသိမ်းပြီးတဲ့နောက်ပိုင်း Greeny ပြည်မှာစစ်ကောင်စီကလေရင်နဲ့တိုက်ခိုက်မှုအရေအတွက်928ကြိမ်ရှိတယ်လို့ဖော်ပြထားပါတယ်။ဟုတ်ကဲ့ပါ။သတင်းတွေကိုတင်ဆက်လို့ပြပါပြီ။သတင်းတွေကို Federal Journal နဲ့ Federal Fund တို့ပူးပေါင်းတင်ဆက်ပေးခဲ့တာပါ။ကျွန်တော် Soft Victory ပါ။တက်တာရှင်တို့ရေဒီနေ့ညနေခင်းထွက်နိုင်ငံတကာမီဒီယာဘော့ကမြန်မာသတင်းဦးသတင်းထူတွေကိုတင်ဆက်ပေးပါရောင်းမယ်ရှင်။
တော်တာရှင်တို့ရေးပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်ကိုအရှိတမောတမန်ရာဟိုဆီရာမိုးစ်ဟော်တာကဇွန်လ2ရက်နေ့မှာတီးတန့်လက်ခံတွေ့ဆုံခဲ့ပါတယ်။မြန်မာပြည်မှာလက်ရှိဖြစ်ပျက်နေရာကိုအရှိတမောတမန်ရာနဲ့ဆွေးနွေးခဲ့တယ်လို့ဒေါ်စင်မောင်ကလည်းပြောထားပါတယ်။ဝန်ကြီးဒေါ်စင်မောင်ဦးဆောင်တဲ့ NUG အစိုးရအဖွဲ့ဟာအရှိတမောနိုင်ငံအစိုးရတစ်စံတစ်စာချုပ်ဆိုပွဲကိုတရားဝင်ဖိတ်ကြားခံခဲ့ရတာပါ။ဒါဟာ NUG အစိုးရတော်နိုင်ငံတော်အစဉ်အခမ်းအနားတစ်ခုမှာမြန်မာနိုင်ငံကိုစားပြုအစိုးရဖြစ်ပထမဆုံးအကြိမ်အသိမှတ်ပြုခံရတာလည်းဖြစ်ပါရဲ့အရှိတီမောနိုင်ငံဟာအာဆီယံအရှိတောင်အာရှနိုင်ငံများအသင်းမှာအဖွဲ့ဝင်ဖြစ်ဖို့ကြိုးစားနေတဲ့နိုင်ငံဖြစ်ပါရဲ့ပြီးခဲ့တဲ့နှစ်ကကျင်းပတဲ့အာဆီယံထိပ်သီးညီလာခံမှာတော့အသင်းဝင်နိုင်ငံအဖြစ်လက်ခံဖို့ကနအူးဆုံးဖြတ်ထားပါရဲ့သမရဟိုဆီရာမို့စ်ဟော်တာကမြမအရေးနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ဝေဖန်ပြောဆိုသူလည်းဖြစ်ပါရဲ့တဒါရှင်တို့ရေအခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်တပ်အာဏာသိမ်းပြီးရင်တော့မြန်မာနိုင်ငံရဲ့လူ့အခွင့်အခြေအနေတွေဟာစိုးရိမ်ဖွယ်အဆင့်လိုရောက်နေပြီးအခုညီလိုအပ်နေတဲ့ဒုက္ခသည်တွေစီတွားလို့မရအောင်အာဏာသိမ်းစစ်ကောင်စီကပိတ်ပင်ထားတာကြောင့်ပိုဆိုးလာနေပြီးဒါဟာစိတ်ရလူမြောက်တယ်လို့ကုလသမဂ္ဂကသတိပေးလိုက်ပါတယ်။အခုညီပေးလို့မရအောင်ပိတ်ထားတဲ့စစ်ကောင်စီရဲ့လုပ်ရဟာနိုင်ငံတကာဥပဒေတွေကိုချိုးဖောက်တဲ့လုပ်ရဖြစ်ပြီးစိတ်ရဆွေးမှုနဲ့လူသားမျိုးနွယ်အပေါ်ချုံ့နှုံတဲ့ရာဆွေးမှုမြောက်တယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးရုံးရဲ့အခုနောက်ဆုံးထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြလိုက်ပါတယ်။ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးရုံးပြောခွင့်ရှိသူကဇွန်လ30ရက်နေ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါ။စစ်တပ်ကအာဏာသိမ်းပြီးနောက်မြန်မာနိုင်ငံအတွင်းနေရာဒေသတော်တော်များများမှာလူသားချင်းစာနာမှုအကူအညီတွေလိုအပ်နေပါတယ်။မြမလူဦးရေ3ပုံ2ပုံဖြစ်တဲ့စက်ခွန်သက်သမ6တန်းကအကူအညီတွေလိုနေတယ်လို့လည်းကုလသမဂ္ဂကပြောပါတယ်။လက်တော်မိုခါမုံတိုင်းတန်းခေခရရဲ့ခိုင်းပြည်နယ်မှာအကူအညီအများဆုံးလိုအပ်နေပေမဲ့စစ်ကောင်စီကတော့နိုင်ငံတကာအကူအညီပေးအဖွဲ့တွေဝင်ခွင့်မပေးဘဲပိတ်ပင်ထားပါတယ်။ဒါ့အပြင်တိုက်ပွဲတွေပြင်းထန်နေတဲ့အခြားဒေသတွေမှာလည်းအကူအညီပေးအဖွဲ့တွေတော်လာခွင့်မရဖြစ်နေပြီးစစ်ကောင်စီဟာဖြတ်လေးဖြတ်စနစ်ကိုကျင့်သုံးနေတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးရုံးရဲ့မြမအရေးအဖွဲ့ကောင်ဆောင် James ကပြောပါတယ်။မြန်မာစစ်ကောင်စီကခလင်းငယ်တွေအကူအညီပေးရလက်ခံနေသူတွေအပါအဝင်အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်နေရလို့လည်းပြီးခဲ့တဲ့သတင်းပတ်မှာထုတ်ပြန်တဲ့ကုလသမဂ္ဂအတွင်းမှူးချုပ်ရဲ့နှစ်ပတ်လည်အခိအစီရင်ခံစာမှာဖော်ပြထားပါဗျ။2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာသိမ်းပြီးချိန်ကစလို့ဒီနှစ်ဧပြီလအထိစစ်ကောင်စီနဲ့စစ်ကောင်စီရဲ့ဆက်နွယ်နေတဲ့အဖွဲ့အစည်းတွေလက်ထက်မှာလူပေါင်း3500တိစုံခဲ့ရပြီး12,000နီးပါးဖမ်းဆီးခံထားရတယ်လို့ကုလသမဂ္ဂကပြောပါရယ်ကုလသမဂ္ဂရဲ့အစိုးရခန်းစာတွေရဲ့ပတ်သက်လို့စစ်ကောင်စီဘက်ကဘာမှတုံ့ပြန်တာမရှိသေးပါဘူးစစ်ကောင်စီအနေနဲ့အကြမ်းဖက်မှုတွေရပ်တန့်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီရောဒေသတွင်းအာဆီယံနိုင်ငံတွေရဲ့ဘုံသဘောတူညီချက်တွေမှာပါထည့်တောင်းဆိုထားပါရယ်ဒါပေမဲ့စစ်ကောင်စီကအဲ့ဒါတွေကိုလိုက်နာခြင်းမရှိဘဲအကြမ်းဖက်မှုတွေဆက်လက်ကျူးလွန်နေရလို့နိုင်ငံတကာကထောက်ပြပါရယ်ဒါကြောင့်ကုလလုံခြုံရေးကောင်စီအနေနဲ့အရေးယူမှုတွေပါတဲ့အဆုံးဖြတ်ချက်မျိုးချတင်တယ်လို့အာဆီယံအနေနဲ့လည်းနီလန်ပြောင်ပြီးမြမအရေးကိုချဉ်းကပ်ဖို့ထောက်ပြပြောဆိုတာတွေရှိနေပါရဲ့ရှင်ဟုတ်ကဲ့ပါရှင်အခုသတင်းတွေကိုတော့ RFA သတင်းဌာနကနေမူရင်းအပေါ်မပြတ်ကောက်နှုတ်တင်ဆက်ပေးခဲ့တာပါရှင်ကျွန်မကတော့ခတ်တာပါTo Alan Reddit, making point to fetch